နွေတာနီရှင်အရာဟံတွေ့ကံအခန်း၈နွေတာဒီမြင်းကပါစီရီတော်မှမြင်းကိုနှင်ခဲ့သည်ဘေဒိုဟုယွေချက်မရှိမြင်းကိုခြေဥ့တဲ့ရာဇက်လွတ်ပေးထားရာကလမ်းစာပြောက်နေသောခရီးသည်နှင့်ပင်တူနေပေတော့သည်မှန်ပါ၏သူသည်တကယ်ပင်လမ်းစာရှာမရဖြစ်နေသောလူတစ်ယောက်ပါ ငရတို့ကြီးကိုစီးလုံးပြီးတကာလဒိုင်းသူပြည်သားအားလုံးတို့မိโกရာအာကိုရာစီကရာဓမ္မဇစ်ကိုလိုနေပါသည်။ဤတရားမှန်လမ်းကြောင်းကိုပြမြင့်အလင်းရောင်ကိုဖြာဖွင့်နေပါသည်။လက်ရှိလူတွေလိုက်နာကျင့်သုံးနေကြသည့်ကဗောဓိတတဖရာလောင်းဘုံတွေတွန်းလောက်ချင်းဇေရူတွေတဲချင်း၎င်းတို့ကိုရှခိုးပူဇော်၍ suit တောင်းချင်းအနော်တာသည်ဤမြတ်နှစ် မကျေနပ်နိုင်သေးပါဘာကြောင့်ဘယ်သူဆိုသောចောင်းជោសက်သည့်တရားကိုល oj င်မာ தி သူသည်နိုင်ငံတော်အတွင်းရှိဗုဒ္ဓဘာသာဆိုသည့်ဖုံន örter ကြီးများထံဗုဒ္ဓဂរမဤတရားဓမ္မနှင့်បੱតည့်၍လျှောက်ထားមេមាន ्ञ កេ ቡ ឡាបាបីလူដန်းချင်းស៊ុតောင်းချင်းနှင့်ဖះាបតោ زيد ីរောមាគូសិកោពុវ சொ ជិនលောက်ដាធိုလ်ခិកៈយេហានមាគៈញွន្តជាបាទី သူတို့ကိုယ်ရန်လဲလူရန်မှုကိုခံယူခြင်းสุเปేခြင်းဖုရားပုโรဇေတီတော်များကိုရှ िख ိုးပူဇော်ခြင်းမြတ်သာပြုကြကုန်သည် ଅନେତ ထီထိုးတဲ့แจပြန့်တော်ဓမ္မอติကိုโหลจนมาသည်သူอาဥ싸ลลั้นပြมิပုပ်โกကိုရှားဖွေနေပါသည်ဗုဒ္ဓဂေါတมะဤတရားธรรมနှင့်ปัตเตย၏ခုတိုင်းပြည်တွင်ရှိနေသောยะหันญะအပြင်အေညญခင်တောหมี่နေသော အချာယဟံတော်တကိုင်းသည့်ရှိတေယီ။အိယဟံမြာသည်လူနေတို့နှင့်ဝေးရာတောများတွင်တွင်သာတောရဆောက်တည်နေကြသည်ဟုအနော်ယထာကြားသိထားသည်။နော်သာဒီသူမြင့်ကိုဥတီစည်းခဲ့၍အေးစေငိန်သက်လှသောတောနှင့်ထယ်ရောက်သည့်၌သူရင်ထဲမှာဟာလာဟင်းလင်းဖြစ်နေသည်မြင်းကပါဇီဒီတွင်ဗောရိတတ္တပုံတော်ကိုသွန်းလောက်စဉ်ကခံစားကြရသော ပြည်ဒီအဟုံလဲလက်ရှိဘာသာရေးကျင့်ထုံးများကိုမကျေနပ်တော့အတွေးကြောင့်တက်ပြီးတော့ဒီရဲ့ကဲ့သို့ဤဆင်းသွားကြပြီတ í တဲ့ကြေပြန့်သောဓမတိတရားစစ်ကိုတန်တားတော့မျော်လင့်ရရောင်ကြီးဦးကြောင့်တက်တစ်ဆနေအောင်အောက်ဝဲအမှောင်တွင်မင်းမှုခဲ့တော့နှင်းငွဲ့နှင်းမုံများကဲ့သို့တစတာစပျောက်လွင့်သွားခဲ့ပြီတို့တို့မိမိကိုမိမိကျေနပ်မှုမရှိအားကိုအားထားရမရှိ ကိုကိုရမဲ့တွေ့ရမဲ့ယင်တဲ့ဟာလာဟင်းလင်းအထူးကြံခန်းစားရသည့်၌အနော်ထားသည့်ရက်တိချင်းမှာမစွမ်းတော့ပြီမြင်းကိုဇက်တက်၍မြင်းမော်မဆင်းငါခေးဘင်းကြီးတပင်အောင်မြက်ခင်းမြင်းမော်မှာကိုကိုပြည့်လှဲလိုက်တော်သည်ခြေပြစ်လက်ပြင့်နှင့်မျက်စီများကိုဇုံပိတ်၍တက်ပြင်းမှန်မှန်ရှုနေသည်မြက်ခင်းနုသည့်ဘူမိကဗလာမြင်းမွှေ့ရာသည့်ညတ်တပ်ပါ၏ အပေါက်ကျဲတဲ့ကဲတို့ဖွွဲဖွဲကြွေနေသောခရီးပန်းရဏုကသင်ပြမ ãi လေးပြီးတွေးသည်အေးမြပါ၏တောရိပ်မြိုဤဂိတရှင်ချင်းငှက်တာရကတို့ဤအတန်ဒီတာယာလှပါ၏ဤခြေဝဲအနောတာသည်ကိုတက်တာယာဆိတ်ဟာလာဖြင့်မိန်မောနေစဉ်ပန်းမွင့်ကြွေတဲ့ကဲတို့ညံ့တဲ့ညင်သာစွာလှမ်းလာသောခြေတံကိုကြားရသည့်၌မျက်လုံးကိုဖွင့်ကြည့်လိုက်သည် ဤကားတွင်သူလက်သည်အနီးမှချထားသောလှန်နှံစီတို့ရောက်မတော့။တောကျုံအုံကြားဝယ်ကိုရံတော်မပါတကိုရီလဲလျောင်းနေစဉ်ဤသို့သောအတန်မျိုးကိုကြားရပါကသူလက်သည်လင်းစွာလက်နှက်စီတို့ရောက်ရမည်မဟုတ်ပါလား။ယခုတော့ကဤခြေတန်သည်ငါ့ကိုရံမှုမည်သူမဟုတ်ဟုအတော်ရထာဤစိတ်ဝဲအလိုလိုတည်သည့်အလားစိုးရင်ပူပန်ခြင်းကင်းသောနှလုံးဖြင့်ခြေတန်လာရာကိုလှမ်းကြည့်လိုက်သည်တွင် ရှင်နေမပါသောဗလာချိโบဟနှစ်ခု၎င်းထက်မှဝါကျင်သောသင်္ကန်းหยองโทชีภูวะอส่งดีมยွတ်มต่่มเต็งมซ้อมဖြင့်แลเลี้ยวณีตุอิอณีหยောက်လာသောอนวยธาดีม่อห่วยภูเมียะดีทั่วทิศสะงเปียวยั่วหนุเกะโลไสญชวนသောอุปีติจิไญนดတ်หลาသောแม่นนาโร ရုဏာပြေးလည်သောမြေလုံးအစုံနှင့်ငုံ၍ရှုတော်မူသဖြင့်နောယတာနှင့်အကြည့်ချင်းဆုံရာတွင်ဘုရင်နောယတာသည်အေကဏတောရအရှင်မြတ်ဖြစ်ကြောင်းသိသည့်၌ရုတ်တရက်တက်ကြွသောပီတိအဟုန်ဖြင့်ခြေတော်အစုံကိုခုန်လုံပြစေဟုကြီးညိုခြင်းအပြည့်နှင့်လက်နှက်ဖက်ကိုဆန့်တမ်းမိသည်ယဟန်ဤတမ့်၍မနေကြွားတော်မူ၍ခြေလန်းအနှဲငယ်လွန်သောအနောယတာသည် လေလေအောင်ยามาะลูเลถกานောက်တော်กไล่၏အရှင်ဖေယားအရှင်ဖေယားခိတ္တတန့်တော်မူပါယဟန်ဒီစကုံတရချွ၏ရတ်တော်မူသည်နောယထာသည်ရှေတော်မောက်ဒူးထောက်၏ကြာငုံတို့လက်ဆုံမိုးကအရှင်ဘသူပါလေအဘဲမနေတော်မူပါသလဲယဟန်ဒီတည်ငိအေးစေလှသောအတံဖြင့် นาดีရှင်อรหันต์ဖြစ်ดีต้ออย่า၌ตะเถินท้องดีนรธาดีศีเสบบ่เปียวอําํามะติဖြစ်เนี่ยมายุติยะเปียวมิเปียวอย่าอရှင်พยาตะเปรโกตนะรอมูบาอရှင်พยาตีดอเตย่าโกตะเปรออฮ้อจารอมูบาโทคาอရှင်อรหันต์งะไม่หนอมูดีหมาดะกะรออจินเตย่าโฤติอาจารย์เตย่าหลิ่นอํานอสา씩กုံอี မြတ်စွာဘုရားသည်ထိုအကြောင်းတရားတို့ကိုဟောတော်မူ၏ထိုအကြောင်းတရားတို့တွင်ချုပ်ငြိညာလည်းရှိ၏ရှင်ကြီးဂေါတမသည်ထိုချုပ်ငြိညာကိုလည်းဟောကြားတော်မူ၏ဤသို့ကြားနာရလျှင်တရားဓမ္မတွင်မိဂဲပြဖုံးဖြစ်နေသောအနောယထာဤစိတ်မှတဟလိုစိုလီအမှန်ရှိသောအကြောင်းတရားကိုမိမိကိုယ်တိုင်ရှာဖွေရမည် ဤသူရှာဖွေ၍တွေ့မှအလုံးစုံပြဿနာရရဤလဲလွန်စကိုရပြီဖြစ်ရှင်းနိုင်ပြီဤသူမဟုတ်ပါလားဟုဉဏ်အလင်းရသည်ဖြင့်ရှင်အရာဟအားမင်းမြတ်မီပြုကမျက်လှော်ကိုဖွင့်ကြည်တော့ယဟန်တော်သည်မရှိတော့ပြီ ଅନୟ တာအားထိုက်တန်သမြတရားကိုဟောကြားပြီးသည်၌တောရလမ်းတို့ကြွမြန်းတော်မူကြည်ပြီ နွေတိုင်းနှလုံးသားမှာဓမ္မရောင်ကြီးလက်ခဲ့လီပြီအဘေယာကိုကိုးွယ်စည်းကပ်ရပါမည်နီအနောဋ္ထာဒီရှင်ရဟံအာထမှန်ဖူးမြော်လို့သေးသည်နှင့်နောက်တခါထိုနေရာသို့ထို chainId ရောက်အောင်တော်လိမ့်၏ခြေရင်းကြီးအောင်နိုင်မြင်းပေါ်မှဆင်းကပခုံးတွင်လွယ်ခဲ့သောလှန်တန်ကိုမြင်းဤကုန်းဤမှချိတ်ပြီး မြင်းဤကြောကိုပုတ်၍ตွားငတ်သားโหလွင်မြမမျက်စားနေကြီးโอလှန်ကိုမင်းစီအပ်လိုက်လို့ငါစိတ်မချဘူးလားသူသည်ခင်နဲ့လက်နဲ့ဒီပေတော့မှမကွာနေခဲ့ဒီကိုတီထားသောမြင့်လိုက်มาသည်လက်နဲ့แม่ทခင်อาปิดตัวยามมาကိုซวยนี่อลาเญล้งนี่ชวนๆนึ่งจี้อยู่อุค้องโกเง่กาหน้าเปณีသောเจ้าอนอัยถากเปี้ยงเย็นเล่ 계산쉽바부디니아디카마งาอพุ ਲੈ 낵မလူ바부งา뚜ยရမဲ့ပုတ်ကူမြတ်နဲ့งาจားနိုင်ရမဲ့တရားတော်ကဒီလို ਲੈ 낵မျိုးအထအောင်တောင်းအသိန်းတန်းမကงาဘဝကိုလုံုံဂျုံပါတယ်စိတ်ချလက်ချသွားသာသွားပါงาตาဟုဆို၍လက်ဝေရံပြလိုက်တော့မတခင့်ထာတည်တော့တခင့်စကားနားလဲနေတော့မြင်းလိမာကြီးသည်ရှင်လမ်းဝါမြောက်စွာတဆွေတဆွေခုံ၍ပြေးလည်ဤ ອະນໍທະດິຄະບິນຍີອ മ്മ ຽຈີຕະຄູບໍໄນທາຍງາສ້າງນີ.မຈາມີရှင်ອະຣຫັນດິຕຶງງານໂກໄຕຖີເດດຊົວຍົງແລະ.ຕະເບິດໂກໄປຂາຊີໂກ400ມະມິນດາຍົງເສັກຄຸມດືຊະອິ.ຈວດລະດົມມຸດິອະນີຍောက်ດໍອະນໍທະດິຊີດໍມောက်ດູຖောက်ແລະຊິໂຄວິຈະປີ.ອະຊິນພະຍາລູເລຫະອະມຍໍມໍດໍອຍາໂລກໂກໂກກွယ်ປູໂຊຕະກາຍະປຶກເນຈາບາເດ.ຕະໂຊກະນັດຕະໂຊກະນະກາ ထေဇုကဘောရီတတဖျားအလောင်းမြာအီယအာလုံးတွင်အဘေဒီသာကိုးွယ်စီကထိုက်ပါသလဲအရှင်ထိုကအရှင်အရဟံကာလမတုဟောတော်မူသည်အတိပ္ပယ်မှာတင်းတို့မျက်မှောက်ရောက်လာသောတရားများကိုကိုတိုင်မလိလာမတုံးတတ်သေးဘဲနှင့်ဤတရားသည်ကောင်းလာဤဟုတဆင့်ညာမြို့နှင့်လဲအမှန်ဟုမမှတ်ထင်ရသည် ရှေးတုန်းစဉ်လာဖြစ်သဖြင့်လဲအကောင်းမဟုတ်နိုင်မိသူတွေဟောသည့်တရားကိုယူသည်ဟုဆိုသည်ဖြစ်လဲအယမ်းမလိုက်နှင့်စပါပေတဲ့ကတရားလမ်းစဉ်မအမှန်ပြီဟုလဲမယူဆအာဆေဂူရင်ရေးသားထားသောတရားကိုလဲလက်မခံနှင့်ဤမိတရားကိုလဲမကိုးစားအပ်လေအခြားအလတ်တွေပြည့်စုံနေပြီဆိုကများနှင့်လဲ တတိချက်မယူအပ်မိမိနှစ်သက်သောအယူအစနှင့်အက္ကဋ္ဌကများနှင့်လဲအမှန်ဟုမမှတ်နှင့်ဟုအဘယ်စရာကြီးကအဘ ेद ုဆိုသည့်စသောပုဂ္ဂလဒိဋ္ဌာန်မူစွဲနှင့်သူတဘာတရားကိုမှတ်ယူ၍အမှန်ဖြစ်ပြဟုလဲမခံယူအပ်ချေငါတို့စရာကြီးအယူအစဖြစ်သည့်ဟူပုပ်ကိုကိုလေးစားမှုကြောင့်လဲအမှန်တရားမဖြစ်နိုင် အကျင်တရားသည်အကျိုးစီးပွားကိုဖြစ်စေ၏အကျင်တရားသည်အကျိုးစီးပွားကိုပြည့်စေ၏ဟုကိုတိုင်းကိုကြတိ၍အကျိုးပြည့်စေသောတရားကိုပယ်လောပညာရှိတို့ကဲ့ရဲ့အပ်သောတရားကိုရှောင်လောကိုတိုင်းကိုကြတိသောအကျိုးစီးပွားကိုဖြစ်ထွန်းစေသောတရားကိုဆောင်လောယခင်ဘုရားရှင်ကကဲ့သို့ပင်ရှင်ရဟန်းဒီဟောကြားသင့်သည်ကိုဟောကြားပြီးတဲ့ကလာတောရလန်းတို့ကြွမြန်းတော်မူလေ၏ noise ha di ti ya do ko twi do sin za hle chan kae bi nao che na a ya zwa nan do tu pyan kae le yi lan nwin tu sait the nai ye yut mi di ma di a shin ti ya di mi du ho cha di ko mya ko dai ko cha ma ti the be ne ma yong le ne u so ya tu yaku main cha di ko bin let makhan le ne o ko dai ko cha le la thong tat bi ma let twi da a man ti ya hu so di ငါငှာငာရှာဖွေရမြည်ဘာတကားငှာငာကြင့်ကြံရမြည်ဘာတကားငါအတွက်ငါသာလင်ကိုယ်ွယ်ရငါကိုငါသာအားထရဗာမြည်တကားမြတ်တရားဤပိတိဒုက္ခ ଅନ ောထာတိတခါတရား၌ရှင်ရဟန်းကိုနန်းတော်သို့ပင့်ဖိတ်ရံကြံမိသည်သို့သောလောကီရေးရအဖျားဖျားတို့နှင့်ရှုပ်ပွေနေသောဒီလိုဌာနမြို့မှာတရားဓမ္မနှင့်မလျော်စိမ့်နေအေရန်တော်တောရိုင်း၌သာ ရင်တော်သည်ခုနှလုံးသွင်းမိသည်ဖြစ်နောက်တချိန်ရှင်အရာဟံအာဖူးမြော်ရံတွေ့နေကြဒေါ်လန်ဒေါ म म ်စခန်းတို့မြန်းငယ်ပြန်လည်ဤချိန်၌မူအနော်သာသည်ရှင်အရာဟံကိုတိတ်ဆိတ်စုံလန်းလိုသည်ဒီညမထေလာယလမ်းတွင်မမြင်ကြရမှာချောင်းမြောင်းနေလိုက်သည်ရှင်အရာဟံသည်လာနေကြအချိန်လာနေကြလမ်းမှာခရီးပင်းကြီးအောက်ဖြတ်တန်းသွားတော့နော်ရထာသည်နောက်မှခတ်ခွာခွာကလိုက်ခဲ့သည် ကျေနရမထေဒီခက်လက်ဝေစာအေရ်အာဝတ္တ์ကောင်းလာသောမကြီးပင်းကြီးအတံငယ်ရှင်းလင်းထားသောနေရာ၌ထောက်ဝယ်ဖွဲ့ခွေထိုင်ကလက်တစ်ဖက်နှင့်ရင်ဝယ်ပိုက်၍ယူလာခဲ့သောဒပိတ်ထဲမှအဆုံကိုဖုံးပြီးတော်မူသည်နောထာသည်တေးချသောခြောင်းမြောင်းကြိရှုနေသည်မထေဒီတော်ရဲ့၌သူတူဦးရီးပင်ဖြစ်လင်ကစားနေပုံထိုင်ပုံဆုံးဖုံးပေးပုံမှအင်မတန်တည်သက်မွင်မြတ်လှပါသည် เยนายเณรทัยเสวยกุโรอี้อมุหยาติล้นซวาจีญโญวะก้องหลีซวาเอกันนะเมต้ออရှင်มรรคฉะพืชหะมิหุနှလုံးပိုက်มิเลยอิบะเถดีซုံผงเปยปี้ดออคหาตะเบ็ดโกอณีรินศีดอซ้านจางကလေး၌ต้อยอกเซดีปีลินติก้ายติกเขตตุพิญปุหลุถาทอซิงကလေးบอมะจะนะซวาหมောက်ท้าไลบิโทนอ မြခင်မြင်မော်ကအဝိစအများကိုရှောက်ောက်ပြီးမူလနေရာမှပြန်၍ထိုင်ပြီးထိုအဝိအပိုင်းဆာတို့မှအရောက်မျိုးမျိုးအွယ်ဆာဆာရှိသည့်ဖြစ်၍တွေ့ရနေရာမှကောက်ခဲ့ပြီးလျှော်ဖို့၍နေလန်းထားသည့်ဖြစ်ရ၏အနောက်ထားသည့်ဤဝိစအနာတွေဘာများလှုပ်လိုက်မြည်နီဟုစိတ်သက်တမ်းစွာစောင့်ကြည့်နေရမထေသည်၎င်းဝိအဆာတို့ကို ဒသစီဆာ၍ချုပ်လေဤဒုက္ခမအနောဒသာသည်အနီးချင်းကခာဥချဝိဖြဲ့ပြီးပစိတုပ်ထိုင်လျက်မေးသည်အရှင်ဖေယဤအဝိဆမများကိုဘာချုပ်လို့နေပါသနည်းယဟဝိဆုံသင်္ကန်းချုပ်နေသည်မေအရှင်ဖေယဝတ်ဖို့ပါလား ຍ Aha Man di Me Elo a ol ye Oh me phet nai na ji ba la phia di awet sa rui ha Ho ho ga di ga kaok khe da rui ma hou ba la Yaha Man di a mai boun tou tan da sa pye no ma kaok yu ge do awet sa mya phet di Sa chou bi tik khau pyou yi soe yui we ya di မေအရှင်ဖေဟာမလျော်လာလေစွာတကားဤမတန်ရှင်းသောအဝိဇ္ဇများကိုချုပ်၍ဝစ်ချင်းဒီမအပ်လေစွာယဟန်ဤအွေမျိုးဒီငါတို့ယဟန်အဖို့အတင့်လျော်ဆုံးဖြစ်ပေသည်အဘဲကြောင့်သို့သောအများကမလွွတ်၍ဆွန့်ပစ်အပ်သောဤအဝိဋ်ထက်လောဘဒေါသမောဟကိလေသာအညစ်အကြေးကင်းစင်သောအဝိ द्धि အဘဲမှရှိမည်နီ မအရှင်ဖေစာအစားအသောက်ကိုလဲဘယ်လိုများဖုံးပေးရပါသနည်းရင်းနိုင်အရှင်အရာဟံမထေ தி ရှေးဗုဒ္ဓဤသားတော်ရဟန်းများဤအစဉ်လာအတိုင်းတဆုတ်တခဲများသောဆွမ်းဘောဇဉ်ကိုရစိတ်တော်ငှာ၎င်းမြီးမြဆင်းရဲသောသူဖြစ်စေကားမှုအလှူဒါနပြုနိုင်ွန့်ပေးသောအာဖြင့်၎င်းနေ့စဉ် စုံကန်လေဒီဝိပုဒီကိုအနော်ရထမင်းအားရှင်းပြလေသည်ထို့နောက်ယဟန်ဒီရသည်မြသဘိသေးရောက်သည်မြစားတုံးရဒီကိုတိစိတ်သောငါဗုဒ္ဓဂောရမလက်ထတော်ကကြော်ကြားလာသောရှင်မဟာကတဗ္ဗမထေကြီးဤဂါထာကိုရွတ်ပြသည်အတိဘယ်မှာငါဒီတောင်ပေါ်ကျောင်းမှဆင်းသက်၍မြို့တွင်သို့စုံကန်ဝင်ခဲ့၏ထမင်းစားနေစေ နူနာဆွဲကတ်သူယောက်ျားထံသို့လေးလေးဆာဆာစွန်းခံရက်ခဲ့ပြီထိုနူနာဆွဲသူသည်အယိုးခိုက်သောနူနာယောဂရှိသည့်ဤအဖြစ်ကြောင့်ပြတ်လို့နီပါသွေးပြီးစားထားသောလက်ဖြင့်တလောက်စာဆွန်းကိုငှော့အားလောင်းလှူလိုက်၏ဆွန်းကိုတဘိတ်တွင်သို့လောင်းလှူလိုက်စဉ်နူနာဆွဲသူဤလက်ချောင်းသည်လဲဤတဘိတ်၌ဆွန်းနှင့်အတူပြတ်ကြ၏ အာဒီအိန္ဒယံအနီးပါ၌ထိုင်၍ပြကြသောလက်ချောင်းနှင့်တကွသောဆွန်ကိုစားပြီးဆွန်စားစေ၌၎င်းဆွန်စားပြီး၌၎င်းငှါအာဆက်ဆုပ်ရွှင်ရှားခြင်းမဖြစ်သူတဘာတို့ဤအိန္ဒကား၌ယက်၍ခံယူသောဆွန်သည်ငှာဤစားမြိုအပ်သောအဟာရသည်နှွားကျင်ငယ်ဘုတ်သည်လည်းငှာသုံးဆောင်သောစေတီတိပင်းရင်သည်ငှာဤနေရာ မြေမောက်အလင်းလင်းကတ်တော်ပန္နဂုဝိသည်ငါဤသင်္ကန်းဤအကျင့်ယဟန်သည်ထိုပစ္စည်းလေးပါးတို့ကိုနှစ်နှစ်ခြိုက်ခြိုက်သုံးဆောင်နိုင်၏ထိုယဟန်သည်စင်စစ်အရက်လေးမျက်နှာသွားလူရသွားနိုင်သူသတုဒိဋ္ဌာယဟန်မြီ၏အတ္တပါတရားတို့ကို나ကြရသည်၌ ဘည်နွေတမှာပူလောင်သောတဲခန္ဓာရကြီးဖြတ်ကျော်ခင်းနေရသောခီးသည်သည်အေးစိတ်လှသောတောင်ချောက်ကြား၌ဇာမျိုးငါးပါးနှင့်ပြည့်စုံသောဂုံနလရေအိုင်ကြီးတွင်နွမ်းလျပန်းရီခဲ့သောခန္ဓာကိုယ်ကိုနှိမ့်လိုက်ရပြီးတကဲ့သို့ပီတိရှိန်လျံပြီးစက်သိမ့်ပင်ဖြန်းဖြန်းထကာမတုံ့မလောက်ကြောက်ရွံ့ပမာထိုင်နေမိလေ၏ သောတခဏပြစ္ဆကဝဲအနောရထာဤစိတ်တွင်မိမိဤယရနာခုနှစ်ပါးဖြင့်ပြီးသောမင်းမြောက်ဒဇာတို့သည်မထေဤပဒီတကုန်မြတံပိုးမရှိပါတကားသူဤဘိုးဖဲယရနာတို့ဖြင့်ပြီးသောဝိဆာဒဇာတို့သည်လည်းတုတ်တန်ဒဇာဖြင့်အမိုက်ပုံတို့မှကောက်ယူသောအဝိဆအများကိုချုပ်ထားသောတင်ငန်းကဲ့သို့မစင်ကြဲပါတကားမိမိစားတော့ခေါ်သည့်ရွှေလင်မငွေလင်မ ရှိပကံငွေပကံတို့ဒီမထေဤ ඕ နဒိုတပိတ်တလုံးလောက်မှတန်ဖို့မရှိပါတကားနဘုံတမြလျှံလျံပတ်သောနန်းတော်ကြီး၌တင့်တယ်စံပယ်နေရသည့်အဖြစ်ဒီလဲမထေကဲ့သို့တစ်တပင်ယင်းဝါတပင်အောက်၌ခိုလုံရသည့်ဘဝလောက်မှမချမ်းမြေ့ပါတကားဟုစိတ်ပဝင်နှဲတွင်ပြေးမိလေဤဒိုဆေအောင်နေထင်မိဒီမှအချိန်အပြည့်တခဏမြတ်တာဖြစ်တော်လဲ ထိုတခဏလေးဤကြုံဘူးဖြစ်ဘူးခံစားဘူးသည့်လောကီအာယုန်ကာမကုန်တို့ကိုတရင်င့မြမျက်စိတမိတ်လှက်တပြဲမြအတွေ့အတာကျင်းသောစိတ်သည်မိမိတဘောအတသက်တာအဖို့တွေးရမိလောဂရံများကိုစั่นစั่นခံနိုင်မိအာជីတစ်ခုရမိလိုက်ခြင်းဖြစ်လေဤအောင်မြင်သောဓမ္မမျိုးစည်ကြီးကိုရလိုက်ခြင်းဖြစ်လေဤထိုမတပြီအနော်ရထသည်ရှင်ရဟံမထေကို ရာဂျီညိုစိတ်သက်တံလှရကမိမိတမန်ရသားလိုဝစ်လာခဲ့သည့်ဖြစ်၍မိမိကိုယ်မှပါခဲ့သောချီတယ်ဝိယုံကိုချုပ်ခါ신피야တဘဲတော်ဒီဝစ်ကိုหลူပရစေလက်ခံတော်မူပါဗျာ舍利罕ဒီကောင်းခြင်းဒီ၌ ଅନୟତାଦି ଯୋતે လေးမျက်စွာ සक्क ត្តិ舍利罕ကလက်ခံပြီ ဒါကြောရရလိုသောစုပြည့်စေ။ထိုနေ့အနော်ရထာသည်အရှင်အရာဟံธรรมနန်းတော်သို့ပြန်လာခဲ့သောအခါတွင်သူဘုရားတာမတကားမှမကြုံတွေ့ခဲ့ဘူးသေးသောခြေနှက်နှစ်သိမ့်မှုပီတိဒုက္ခကိုခံစားရလေ၏။ဈေးတည်းမှအဖို့တန်ရတနာအနော်ရထာသည်ဘီရင်ဖြစ်တော်လဲလူရောတဲ့အမတန်နတ်ဆက်သူဖြစ်သည် တနေ့သောအခါဂျန်စစ်သားကိုအဖို့ခေါ်၍"သူတို့အားမြည်သူများမသိစေဘဲတမန်ရက်သားအနေဖြင့်ဈေးကိန်းလဲလျှောက်ကြည့်ကြသည်"အဒေါ်ကြီးတူဦးဆိုင်မှာတတ်ထုပြ၊ငွေပြ၊ဈေးနီပြ၊ဈေးဝါပြများကိုမြင်၍ဝင်ကြည့်ကြသည်ဂျန်စစ်သား၏ဆိုင်မှာ EPC များသည့်အဟောင်းအမြင်များဖြစ်သည့်ဈေးတယ်၊ငွေတယ်၊တိုလီနတ်ဆာလှုပ်လို့သူများအတွေ့ ဈေဘဝဝနှင့်ဖြစ်ပေလိမ့်မည်ဟုအောင်းမြည်မိသည်အနောဒာကမူဓာမျိုးတွေယခုခေတ်လူများတုံးကြသည်မဟုတ်မူ၍ရှင်ဟောင်းပစ္စည်းများဖြစ်ရာဓာတွေပဲကများရလာကြပါသည်နီဟုဈေးတယ်မကြီးအားမေးကြည့်လင်ယောဘီ11ရှိရှင်ဟောင်းတေရခတိယာမြို့မှဒူးဖော်ရရှိကြောင်းပြောသည် နောဋထာဒီဆိုင်ပေါ်ရှိပစ္စည်းများဲမှရွေးချယ်ကခြေနီပြားတစ်ခုကိုယူ၍တေချာစွာကြည့်တော်အထူးဆန်းသောအခရာများရေးသားထားသည့်ကိုတွေ့ရသည်နောက်တစ်ဖက်လန်လိုက်သောအခါ၌ပါဠိဘာသာထိုခါအနောဋထာဒီဝန္ဒအာယနှင့်ရောင်စေးကိုမေး၍ဈေးမစစ်ပဲဝယ်လိုက်လေ၏ပြေးလင့်ကြံစစ်သားအားပြတ်ပတ်ဟူအလှဲ့ကြည့်လိုက်တော့ လာလာမောင်ကြမ်းဒီပိုးဖဲနဲ့ပြင်းကြောက်စိန်စသည့်အလှကုန်များရောင်းသည့်တ िय ုတ်မကြီးရှေ့မှာဝိုင်းနေကြတော့လှပြူပြူတိုက်ကိုငန်းနေကြကုန်ထိုမျိုးသမီးတို့၏စင်ရင်ထုံးဖွဲမှုမှာခစ်ဆန်းဆန်းလှပနေသည် ਸੰ ဂိတတာတို့ကပြုပြင်မှုမှတေးတည်းတတ်တ်ချက်ချက်ရရနှင့်ဘလုံးရောင်ကေတာမှနေကြီးတန်းတော့ငွေရီဖြန်းသည့်နယ်တလက်လက်နေသည် စုစည်းသိသိနေသည့် ਸੰకేత จิตလက်တို့သည် ਊ ကောင်းထမ်နဂါ꿁လိုနကပြံလိုပုံစံအမျိုးမျိုး꿰ကာကောက်ခါနေကြကုန်သည်။ဂျန်စေသားသည်ထို ਸੰకేత လောဟန်တို့ကိုလံယိုးไก่ကဲ့သို့ไก่ကြီးฉင်လိုက်သည့်စိတ်နှင့်လက်ကရားနေသည်။ယင်ခိုင်အနွေတာကတရောင်နှင်းတွက်လိုက်တော့ပျို့လို့မောင်းယောင်တောင်တောင်ဖြစ်ခါဘာကဆပြိုရမည်မသိ။ လောရထလက်တဲ့ကျေးနီပြာမြင်သည့်၌ဘင်းဝဲလိုရေးပဲခုဈေးတယ်မကြီးအားဈေးမွေး၍စစ်ပါလီတော်သည်တမန်ရတ္တပိပီဟန်ကြီးကြီးနှင့်ဒီအရာကိုဒီဈေးဆိုတော့များလွန်းလှသည်ဒီလိုအဟောင်းအမြင့်ပစ္စည်းသည်လမ်းပေးအမိုက်ပုံတဲ့၌ပင်တွေးနိုင်သည်တွေး၍ကောက်ယူပါကအမိုက်ပုံရှင်ကကျေးဇူးတင်၍မဟုတ်ပဲသေးစားပင်ခေါ်ကျွေးလိုက်ဦးမည် သူတို့ကလေးနှစ်တွိလိနှော့ပြောက်သွားတဲ့သူကစားစီယာကိုပြန်ပေးပါဟုတောင်းနေမှာတော့စိုးရင်ရကြောင်းစသည်ဖြင့်အာဝဇန်းကောင်းနေသည်အနောက်သာကပြုံးနေသည်ရေသည်မကြီးကအံအောနေသည်စသည်သောသည်တို့ပစ္စည်းကိုတန်ဖိုးမရှိကြောင်းအာရအောင်ပြောပြီးနောက်ဒီတော့အမိုက်ပုံကငွေပြည့်အောင်ထုတ်တဲ့ဟာကိုအမျက်ကြီးစားတော့မလောက်ပါနဲ့ဗျကလေးကစားစီယာပေးတော်ရော့ဘော ကျုတ်တူကလေအိမ်ကမောင်ခွေအတွက်ပါခုသူဒီ night နောက်ဆုံးတွင်ဇေဓမတ်ကြီးဒီမအောင်ဤနိုင်တော့ပဲဟဲ့ကိုရင်ဘာဒီလျှောက်ပြောနေတာလဲဟောဒီမောင်ကြီးကဖြင့်ဒီပစ္စည်းကိုပြောတဲ့ဇေဝေလို့ငွေစားပဲခြေပြီးနေပြီဒီတော့မှចံစစ်သားဒီရှက်တော့ကအနှော်ယထာကမညွတ်မယဲကြည့်ဒီ၌အနှော်ယထာကပြုံးရယ်ပြီးထိုးဆိုင်ရှိမှထွက်ခဲ့ရင် โคลูกอ่ะเตยซีเสกก๊องน่ะเว้ก่ดีมาสิณีดาแท้เซเลสันเดซาซาเนี่ยล้าอบยูบิวตะไตกูญ่ยึยผ่นปะหวยโหติย่อมมาจีส่ายกูตั้วสิยะเองปู่ก๊องมาเว้หนอหุซุเลียจันสิดาญีญะนามาปูถูตั้วลีดิโทนอนอธาธิจันสิดาญีปะโกงกูคินเมนยีนีซัวแผ่ไลกา ဒါပေမဲ့ဒီနေ့တော့ဒုဈေးလေတာတော်တော့ရော့တော့ကွယ်ဟောဒီမှာသူ့လက်သေးကဂျေးနီပြပြ၍အရေးကြီးတဲ့ပစ္စည်းတခုရခဲ့ပြီကဲဒုပညာစုနန်းတော်သို့ရောက်ကြသောအခါအနောရထာသည်သူဝယ်ခဲ့သောဂျေးနီပြားကိုစံသတ္တအာတေးချစွာပြသည်တစ်ဖက်မှရှေးခေဟောင်းကပြူဇာများဖြစ်သည့်ဂျံတစ်ဖက်ကပါဠိမုအနောရထာကောင်းစွာနားလဲစွာဖတ်တတ်သည် ေဓမ္မာဟေတုပပဘောဝေတံဟိတုတထာကတော့အဟာတေတင်္စယောနိယောဒေါအေဝံဝါဒီမဟာတမနောပရမဥုကျိန်ဋ္ဋိစေင့ရှင်အရဟံကအနောထာအာဟောကဲ့တော့တရားများဖြစ်သည်မြန်မာပြန်မှာအကျင်တရားတို့သည်အကြောင်းတရားလင်အမှန်အစရှိကုန်၏ မြတ်စွာဘုရားသည်ထိုအကြောင်းတရားတို့ကိုဟောကြားတော်မူ၏ထိုအကြောင်းတရားတို့တွင်ချုပ်ငြိညာလည်းရှိ၏။ရှင်ကြီးဂေါရမသည်ထိုချုပ်ငြိညာကိုလည်းဟောကြားတော်မူ၏။ဤသာပါတော်ကျင်းနိဗ္ဗာန်ကိုရရှိခြင်းဖြင့် ଅନର୍ ထဣမိတို့သောဆန္ဒပြေဝတ်တော်သည်ကိုစံသဒ္နာလေတော်ပြီ။နောထာသည်ဤတရားတော်ဤအဘယ်ကို အမျိုးမျိုးခွဲကြမ်းစိတ်ဖြာ၍ဉာဏ်စစ်သားအာပြောကြက်ဘူးပီဖြစ်ရဉာဏ်စစ်သားလည်းအထိုက်လျောက်သဘောပေါက်ခဲ့လေပြီအနော်ရထကစဉ်းစားကြည့်စမ်းဉာဏ်စစ်သားရှေးလွန်လေးပြီးသောကာလကပညာရှင်များရေးသားခဲ့တဲ့ဒီတရားစာတူတူလေးဟာဘယ်လောက်အဓိပ္ပာယ်ကျတဲ့လဲဘယ်မျှချက်ထွင်၍ဉာဏ်စရယူနိုင်ပါသလဲတို့ဟာဒီလိုစာရွေနဲ့ ဒီ सार ွေအတ္တပေကိုရှင်းလင်းတင်ပြနိုင်တဲ့ပညာရှိတွေကိုရှာရလိမ့်မယ်။ဇာသေတကခေါင်းငိတ်မိလေသည်။သူတို့မှယုတ်ဝိတုပစ္စည်းအင်အားအ!=ဖြင့်ပြေဆုံးနေလိမ့်မည်။စေဒအင်အားလိုနေပေသည်သည်ဟုအနောယတာပြောခဲ့သောစကားကိုပြန်လည်စဉ်းစားမိသည်။အနောယတာကဆက်လက်၍ ဒီ사โรလေးတပုတ်ဟာဖြင့်ဒုများလိုအပ်နေတဲ့ဓမ္မသတရားစစ်ကြီးရဲ့တော့ချက်ဖြစ်ရမယ်။တဏီအဖြင့်တဲလွန်စားပဲ။ဒီမင်္ဂန်သောဓမ္မอายุစာဝါဒစ်နဲ့မာရွဲ့နဲ့อายุစာတွေနေရာမှာအစားထိုးပြီးဒုတိုင်းပြည်ကြီးကိုပြုပြင်တိဆောက်ရမယ်။ပြီတော်စုကြီးကိုစီရင်ရမယ်။ဒီတော့ဒုကပထမအရင်တရားတွေကိုချိန်ညဲ့ဖို့လိုတယ်။ဒီတော့မှ အမည်ပြသားတွေကိုဥဆောင်လန်းပြနိုင်ပဲကဲတို့များစူးစမ်းရှာဖွေကြစို့စသေသားကဘီရင်စိတ်အားထက်တန်လှပုံကိုခမ်းမစိတ်နှာထောက်နေရင်းသူပါစိတ်အားတက်ကြွလာသည်အနော်ရထာသည်စသေသားနားလည်လာပြီးစိတ်ပါလာပြီးကိုရိတ်ဆားမိကအတုလက်ထဲကကျင်းညီပြအားနှစ်သက်အာရစွာစုတ်ကင်နှင့်စကားဆက်သည် ဒီမှာဂျန်စစ်သားဒီကြေးနီပြမျိုးတွေကိုတူးဖို့ရရှိလဲဆိုတော့ရှေခိပြူမျိုးဟောင်းတွေအကြောင်းတို့အများကြားသိထားကြပြီပဲဒီကတောင်ဘက်အီယာဝတီမြစ်အောက်ပိုင်းမှာရှိကြတယ်တို့အများအဲ့ဒီဒေသတွေသွားရောက်ပြီးနောက်ထပ်ဒီစာမျိုးတွေကိုရှာဖွေရမယ်အဲ့ဒီအရကလူမျိုးတွေ ਨੇ တို့တို့ဒလေထုံးစံအယူဝါဒတွေကိုလေ့လာရမယ် သောမယေအနေငယ်ကြသောအနောယတာနှင့်ဇန်စစ်သားသည်ဤကိစ္စကိုညောင်းဥဖီးငလုံးလက်ဖယ်ဗျတ္တစသောလေရဲစဉ်ရဲဘတ်တော်များနှင့်ကြဲကြဲပြတ်ပြတ်ဆွေးနွေးကြပြီးနောက်မြမပီတောင်ပိုင်းဒေတာတို့စစ်ကြည်ရန်ဆုံဖြတ်ချက်ချလိုက်ကြလေသည်ပထမတေခိတ္တရာမှစ၍ရမညဒေတာဥဒ္တာပဂူသောမတထုံ